ကဲဝိုင်းလေးရဲ့ Unblack Diary စီစဉ်မှာနောက်ထပ်ဝိုင်းလေးနဲ့အတူတူတည်ဆုပ်ပေးမယ်နုပညာရှင်တို့ဖိတ်ခေါ်ကြပါတယ်ကိုတီမစ်ကိုဖိတ်ခေါ်ပါတယ်ယေးကိုမင်္ဂလာပါမင်္ဂလာပါဝိုင်းလေးနေကောင်းနေတော့ကိုစီပဲဟုတ်တတိယနေရဟုတ်ပါဗျာမဆုံးတာကြောက်ကြီးကိုကြီးကိုတတိယနေပြိသက်တွေကိုလည်းနှုတ်ဆက်ပေးပါအာကျွန်တော်တို့မတွေ့ရကြာကြီးဖြစ်တဲ့ပြိသက်တွေရောဒီဝိုင်းလေးရဲ့ပြိသက်တွေအားလုံးဒီ program ကြည့်နေတဲ့ပြိသက်တွေအားလုံးမင်္ဂလာပါလို့နှုတ်ဆက်ပါတယ်ခင်ဗျာဟုတ်မျောလေးရင်တချင်းလေးအားဝိုင်းလေးတို့ဟိုငငယ်လေးရအောင်ဟုတ်ပါဆယ်လေးတို့ရှိပြီဒီနေ့ပြန်ပြီးတော့အမှတ်တရပြန်လဲဒီဆိုရမှာဆိုတော့ကိုကြီးပြိသက်တွေကိုလည်းအမှတ်တရစကားလေးပြောပြပါဦးဒီတချင်းလေးနဲ့ပတ်သက်ဒီတချင်းနဲ့ကတော့ပြောရအောင်အမှတ်တရရတော့အများကြီးပဲဒါပေမဲ့အဲ့ဒီမှာမှကျွန်တော်အများအားပြောခြင်းနဲ့အမှတ်တရတစ်ခုပေါ့နော်အဲ့ဒါတော့ကျွန်တော်ဒီတချင်းကိုဘိုဘွေ entertainment 3နှစ်ပြည့်ပေါ့နော်3နှစ်ပြည့် anniversary တွဲဝင်မှာကျွန်တော်တို့ဒီလှုပ်ဖို့တချင်းတောင်းတဲ့အချိန်မှာကျွန်တော်မှအဲ့လိုအတူတူဆိုစရာ featuring artist ကမရှိဘူးမရှိနေတဲ့အချိန်မှာကိုချမ်းသာအကြံပေးရအောင်နော်အာဝါလီဘောရှိရေဘောသူကပြန်ခွဲရပါဘောเนาะကျွန်တော်အမှန်တိုင်းဝင်ခိုင်းရတော့ပြန်ခွဲရပါတိတ်ကြီးလေးကြည့်တာမရှိဘူးမရှိရကျွန်တော်မသိဘူးဘောเนาะကျွန်တော်ဒါတော့အပွင့်လင်းပြောတာဟုတ်မသိတဲ့အချိန်မှာကိုချမ်းသာကအဲ့လိုပြောတဲ့အတွက်ကျွန်တော်ဝါလီကိုရောက်ခဲ့ဝါလီမှတ်မိခြင်းလည်းမှတ်မိပါဘောเนาะဦးလေးလည်းရှိရေဟုတ်အဲ့ဒီအချိန်မှာကျွန်တော်ကဒီဒီမိုလေးဘောเนาะကျွန်တော်ဆိုတဲ့ဒီမိုလေးကိုဖွင့်ပြတဲ့အချိန်မှာ၃ကောက်လောက်နားတော်ပြီးတဲ့အချိန်မှာဝါလီကဒီအိမ်မှာရှိတဲ့ဖီယာနိုလားဆန်နေရလားမသိဘူးအဲ့ဒါကြီးကိုယူပြီးတော့ကျွန်တော်အချိန်မှာပြန်ပြီးတော့အဲ့ဒါကြီးကိုစုလိုက်တဲ့အချိန်မှာကျွန်တော်အံ့ဩတာနည်းနည်းလေး surprise ဖြစ်သွားဟာဒီကောင်မလေးကမလွယ်ဘူးတော့သိရမှာလားအဲ့လိုအဲ့တော့ပြောနေတာကအဲစပြီးတော့ဝါလီကိုတိတယ်ကွာဟိုဒါအရှိမမလို့ပြောတာလည်းမဟုတ်ဘူးဗျာတိတယ်ကွာလို့ကိုပြန်အဲ့လိုလေးစားတဲ့ artist တယောက်အနေနဲ့ပါအမှန်တကယ်ပါလေကိုကြီးလည်းအများကြီးလေးစားပါတယ်အဲ့ဆိုတော့ကိုတီမစ်ကအလုံးနဲ့ပတ်သက်ရင်လည်းအရန်တိကျပြီးတော့အရန်ကြိုးစားတဲ့အကုံမိုးလို့တောက်လျှောက်ဒီနေ့မှလည်းအမှတ်တရလေးနေနေလေပြည်သက်တွေနဲ့ပြန်လဲဖြော်ပြရမှာဆိုတော့အရန်ဝမ်းသာပါတယ်အဲ့တော့ဝမ်းတို့ Daily Guitar Music Band နဲ့တူတူပြန်ပြီးတော့ဒီချင်းလေးကိုဆွလိုက်ရအောင်နော်ဟုတ်ကဲ့ခင်ဗျာငါထွက်မင်းကမျောလင်ခြင်းငါထွက်မင်းကကြောင်နေဥပါမင်းနာငါပျော်ရွှင်ရင်ချိန်တိုင်းမဲ့မင်းကြောင့်မတွေးညညဆိုအိတ်မြလို့ hey မင်းမချစ်မှငါစိုးရင်နဲ့စိထိမရရင်ခုံနာ day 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 ခုံဒါပေမဲ့သူရှိရောက်ရင်ငါတိတ်စိတ်တော့ဆောအားလူစကားတွေကမထွက်တည့်ရဘောကြောင့်နဲ့ day day ဘောဒါပေမဲ့မင်းမချစ်မှစိုးအမြဲတမ်းအဲ့လိုမျိုးငါရင်ကိုလထုံးဖွင့်ပြောဖို့မွေးရသူချိုးတကယ်တမ်းကျတော့ထိဖို့ကတဲ့ချစ်ကပဲလို့တော့ချစ်ဆိုတာကိုဒိတ်ပဲဖွင့်ငါအတွက်ကျတော့တိတ်မလွယ်ချင်းကိစ္စမရှိဆက်ချင်နေအောင်ပဲတွေ့ကြိတ်လို့ချိတ်တွေရင်ဒါကချုံမြင်သူဒုက္ခရင်ခုံသူပုတ်စာအဖြေကိုနေတိပါတယ်ဟုတ်လားဟုတ်လား Listen you ya and low and I them ba hello people sang and I need on Joza ရင်ခုံတဲ့တွင်အချိန်တူလေးတွင်မှာ you the love ရှင်ဖို့ခံနေတာမျောလင်းထားတဲ့အချင်းမျိုးရဲ့မျောလင်းထားတဲ့နာလေးမူနေမျောလင်းထားတဲ့လို့နင်ပြန်ပြီးချင်းလိုက်မလားမျောလင်းရင်ငါမျောလင်းရင်မင်းချစ်ကိုစောင့်မယ်တနေ့နေ့ပြန်မချစ်လာမကြောက်တယ်ငှက်ဖြစ်ရင်တော့တခိုင်းနေတာမနှစ်ယောက်တွေပါကြောင်းနဲ့မှမခွဲမခွာခြင်းမှာတယောက်တကွယ်ချစ်တယ်မင်းကိုတည်တယ်မဟုတ်လားမင်းစိတ်နဲ့ငါခန္ဓာကိုယုံပါမင်းစိတ်တိုင်းကြစီလို့ရတုံးချကဲတော့အချစ်ဆိုတာစင်ငါကမျက်မြင်နဲ့ပုံနာစူးစမ်းမိတဲ့ဘယ်ရာဖြစ်ဖြစ်ထာရဆက်ချင်နေမှာယုံပါမင်းကငါအတွက်တော့ဘယင်မငါကမင်းလက်ထဲကခြင်းသာမင်းစိတ်ချိတ်စီလို့ရနင်းချအတင်းငါရှင်းပြခြင်းနာကနေပါမင်းကပဲငါကိုဖန်စင်မင်းအတွက်နဲ့ငါရှင်းတန်ရင်တခြားရာတွေကိုကောင်းတဲ့ကထုံးမင်းကလွဲငါမျက်ကန့်ခြင်းမင်းအနာမနေမင်းစကားတချွေမင်းထားရစီအချင်းသားပါဟေးလင်းများစွာပေးမင်းငါတနေတချင်းများစွာရေးမင်းကြပါစေ Missing you ya ne lower time them ba hello people sang and i'm choose you come there a change to live
Change all it to my You don't lie, I can't pull